မင်္ဂလာပါ EIM လို့ခေါ်တဲ့အာကသာတီစီအစည်းအဝေးပေါ့เนาะအဲဒီနေ့ပြောပြမှာကတော့ဒူးလိကြင်ခံဖြစ်ပါတယ်ဆရာတို့သိကမ်းဟောလာတဲ့နေရာတုံးမှုတုံးတော့ကဒူးနာတယ်ဆိုတဲ့လူနိုင်ရေးများပါတယ်အဲဒူးနာတဲ့အကြောင်းကြီးအများကြီးပြိမဲ့အများဆုံးအကြောင်းကတော့ဒူးကြီးပေါက်တက်တာပါပဲเนาะအဲဒီဒူးကြီးပေါက်တက်တယ်ဆိုတော့အစ်စ်သေးကအရိုးနုလေးတွေစားတော့လာဆိုပြိမဲ့သူ့ကိုဘေးကထင်းနေကျွက်သားတွေတန်ရိုးရှိရင်တုံးအောင်တောင်းဒူးကအဲဒီမှာဝါချာမရှိလဲမနာဘဲနဲ့လမ်းလျှောက်နိုင်တယ် ဒါကြောင့်နည်းလေးမကြမ်းမနာမမာဖြစ်နေတဲ့သူကိုမနာမကျန်းလျှောက်နိုင်ဖို့ကြွက်သားတွေတအားလေ့ကျင့်ပေးရမှာဖြစ်ပါတယ်။အဲဒီလေးမျိုးပဲရှိပါတယ်။အဲတော့အခုဒေါခင်သာဝင်းနဲ့အတူလောက်ကြအောင်။အဲတော့အရင်ဆုံးတော့ညာဘက်ဓူကိုရေပြင်ကြီးဖြစ်အောင်ရှေ့ကိုဆန့်ထုတ်มาဖြစ်တယ်။ခြေထဲမှာ၅စက္ကန့်တောင့်ထားมาဖြစ်ပါတယ်။အဲဒီကမှဒီပေါင်ကြွက်သားတွေကကျောကိုလှမ်းပြီးတော့မလိုက်တဲ့အတွက်သူကအလုတ်လုပ်ရတာဖြစ်ပါတယ်။အဲတော့လက်နဲ့ကိုပြီးတော့ဆွဲมาလို့မရပါဘူး။သူ့ရဲ့ပေါင်ကြွက်သားတွေပဲမာအောင်ပါ။ပြီးလို့ရှိရင် อ่าเส้นอบีเปลี่ยนชะเมภิโลชิยน้องแท้5วินาที1 2 3 4 5สู่ภิโลเปลี่ยนชะเมเปลี่ยนเหมี่ยวเม1 2 3 4 5สู่ภิโลเปลี่ยนชะเมแล้วแต่แป๊กโคอค90ลงมาဖြစ်ပါတယ်ภิโลชิยเบเบ็ดช่าကိုสร้างထုတ်เมဒီထဲมา1 2 3 4 5สู่ภิโลเปลี่ยนชะเมภิโลชิยเปลี่ยนสับเม1 2 3 4 5สู่เปลี่ยนชะเมเปลี่ยนสับเม1 2 3 4 5สู่เปลี่ยนชะเมอค90ลงมาဖြစ်ပါတယ်เนาะဒါတော့အရှိကိုစန့်ထုတ်တဲ့လေ့ကျင် Gamma ภิโลชิยဒူးနှစ်ခုကိုဆွဲညှက်တဲ့လေ့ကျင် Gamma လက်နဲ့ဘက်ကိုပူးပူးတဲ့ခါမှာဒူးနှစ်ခုကြားမှာခံနာမှာဖြစ်ပါတယ်ဒါအဲ့ဒါဒူးဆံနှစ်ခုသူ့ကတော့ဓာတ်ထိလို့ရှိရင်အရိုးချင်းချင်းနာမှာဆိုလို့လက်ကအသားနဲ့ခံထားပြီးလို့ပေါ့ဗျအဓိကလုပ်မှာကတော့ဒူးနှစ်ခုကိုအားနဲ့ဆွဲစီပါမှာပေါင်ရဲ့အတွင်မှာရှိတဲ့ဆွဲစီတဲ့ကြိုးသားလေးကိုသုံးပြီးကြမှာဒူးနှစ်ခုကိုအားနဲ့ဆွဲထိပါမယ်1 2 3 4 5ဆိုပြီးတော့မှအားဆက်ပြီးတော့ပြန်လျှော့မယ်ပြီးပြန်ဆွဲထိမယ်1 2 3 4 5ဆိုရင် ပောင်ရဲ့အတွင်းမှာရှိတဲ့ကြွတာတွေတင်းလာတာကိုသိကြခံစားရမြေလို့ရှင့်ပြန်ပြီးတော့လျှော့လိုက်ပါနော်အခါ၃၀လောက်မှာဖြစ်ပါတယ်အဲ့တော့ရှီဟိုဆန်းတယ်ဒူးဖြစ်ခဲ့မှာဒူးပုံမှာစတက်တစ်အနားဂျီလို့ခေါ်တဲ့ဒူးကိုဖိတဲ့သိကြင်ခါမှာအဲ့ဒီခါမှာဒူးချီတော့ဘွားနှစ်ခုကိုမြေကျမှာစုံချမှာချပြည့်တဲ့ခါမှာလက်ဖက်နှစ်ဘက်ကိုဒူးပုံမှာတင်ထားလို့လည်းရပါတယ်ဒါပေမဲ့လက်နဲ့အားနဲ့လောက်တာမဟုတ်ပါဘူးဒီပောင်အားနဲ့ဒီတင်မားကိုခုံးိုင်းနှစ်လက်မလောက်ကြွာအောင်ပေါ် ရှိကိုအားဆိုင်ပြလို့တင်လိုက်มาဖြစ်ပါတယ်။အဲ့ခါမှာဒီလုံးရဲ့လေးချိန်ကဒူဖို့မှာလာကြာနေมาဖြစ်ပါတယ်။အဲ့တော့5စက္ကန့်တောင့်ထားမြဲ1 2 3 4 5ဆိုပြန်ပြောင်းချမှာနော်။ဘုံမြင်းနဲ့လှန်ရအောင်အားလေးနဲ့ထိပြီးတော့ကြွက်သားလေးနဲ့ထိပြီးတော့1 2 3 4 5ဆိုတောင့်ထားမြဲပြန်ပြောင်းချမြဲပြန်ထားမြဲ1 2 3 4 5ဆိုတောင့်ထားမြဲပြန်ချမှာအခါ20လောက်มาဖြစ်ပါတယ်နော်။ဆက်လှုပ်ဆက်มาတော့လေးချိန်မမျှတာတွေ balance မရတာရှိပါတယ်။3နဲ့ပြင်ဆင်ရအောင်มาဖြစ်ပါတယ်။နောက်ဆုံးတစ်ခါတော့ခုံဝဲနောက်ကိုတွားပြတဲ့ခါမှာအဲတဝက်ထိုင်ထိုင်လေးချိန်ကဖြစ်ပါတယ်။ အဓိကမကြတော့သူ့ရဲ့အဓိကကတော့ဒီတင်မကြွက်သားတွေပေါင်းကြွက်သားတွေကိုလေ့ကျင့်ပြထားဖြစ်ပါတယ်။အဲလဲနှစ်ဘက်ကခုံခဲ့နေခုံခဲ့နောက်မီကိုထိန်းထားပြပြီးတော့ချောမလဲအောင်ပေါ့နော်။ပြီးတော့ချီရတော့ဇုံဖျားထားมาဖြစ်ပါတယ်။တဝက်ထိုင်လိုက်มาဖြစ်ပါတယ်။နယ်လေးထိုင်မအောင်နယ်လေးဆက်ထိုင်မအောင်အဲဟုတ်ပြီထိုင်ပြီးတော့5စက္ကန့်တောင့်ထားမယ်။1 2 3 4 5ဆိုရင်ပြန်ထားမယ်။ပြီးလို့ရှေ့ပြန်ထိုင်မယ်။1 2 3 4 5ဆိုပြီးပြန်ထားမယ်။ဒီမှာလဲအခါ၃၀လောက်မှာဖြစ်ပါတယ်။အဲအခါမှာဒူးလေးကျင်ခံ၄မျိုးလှုပ်လဲလို့ရှင့် ဒုဥထင်းတဲ့ကြွသားကြီးတန်မာလာတယ်။အတုံးတောင်ကလပ်နဲ့ချော်မလဲဘူး။တက်ဆင်းလို့လို့ရှိရင်ကြွသားအားနဲ့ဆင်းမယ်။အယိုးရင်းစောင့်ဆောင်မကြဘူး။အဲ့ခါမှာဒူးနာခြင်းမူတွေကတစ်ဖြည်းဖြည်းတက်လာမှဖြစ်ပါတယ်။အဲဒူးနာတယ်ဆိုတာဒူးကြီးပေါင်းတက်တယ်ဆိုတာကဆေးရလူသီးတာမရှိပါဘူး။လေ့ကျင့်ခန်းအဓိကပါ။ဆေးရကုတဲ့သဘောပါပဲ။ဒါကြောင့်ဒီလေ့ကျင့်ခန်းနေ့တိုင်းဆက်လုပ်နေမယ်လို့ရှိရင်အားလုံးကျန်းမာမှဖြစ်ပါတယ်။ဒါရီကဒူးနာမှလောက်ရမယ်လေ့ကျင့်ခန်းနေလို့မပါဘူး။ဒူးမနာခင်တည်းကပုံမှန်လုပ်နေမယ်လို့ရှိရင်လေအသက်50 60ရောက်တဲ့အခါဒူးနာတာကိုជူတင်ကာဝဲတဲ့အနေနဲ့လေ လူငယ်လူရွယ်တွေရောအားလုံးလုပ်နိုင်တယ်လေ့ကျင့်ရမှာဖြစ်ပါတယ်အားလုံးလိုက်လုပ်နိုင်ကြမယ်လို့ပြောနေပါတယ်မင်္ဂလာပါ